a good friend. အားလုံးပဲမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ညောင်ရီရုံမြင့်တန်ကြားကိုကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးပဲကိုစိတ်နှဖျားစမ်းမချမ်းသာပါစေလို့ဆုမွန်ကောင်းတောင်းမိပါတယ်ဟာသာရုပ်စုအစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ရေးစမ်းမချင်းနဲ့ပြည့်စုံကြပါစေရှင်ညောင်ရီရုံမြင့်တန်ကြားရင်ထုံလင်းပြသပေးနေတဲ့ဟာသာရုပ်စုအစီအစဉ်ဟာပရိသတ်တွေရဲ့ဘဝအမောတွေကိုပြည့်ပြောက်စေဖို့အတွက်ရည်ရွယ်တင်ဆက်ပေးနေခြင်းပဲဖြစ်ပါတယ်ဟုတ်ပါတယ်ဇလန်းဇက်ကွက်အစုံလေးကိုပရိသတ်တွေခုံမင်းပျော်ရှင်အောင်လို့မယိုးနိုင်အောင်စီစဉ်တင်ဆက်ပေးနေခြင်းပဲဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဟာသာရုပ်စုအစီအစဉ်ကအနိုင်ဆုံးအဓိကမဟုတ်ပါဘူးဟာသာချစ်တော်ပရိသတ်တွေအတွက်ရေမောပျော်ရွှင်မှုအတွက်ရည်ရွယ်တင်ဆက်ပေးနေခြင်းပဲဖြစ်ပါတယ်အနိုင်ဆုံးရဲ့အဆုံးဖြတ်ကိုလည်းကျွန်တော်တို့ရဲ့ဟာသာရုပ်ဆောင်အစီအစဉ်ကိုလာရောက်ကြည့်ရှုတဲ့အပရိသတ်6ဦးထဲမှာအကဲဖြတ်ပြီးတော့ဆုံးဖြတ်ပေးသွားမှာဖြစ်ပါတယ်ဟုတ်ပါတယ်အဲ့ဒီအပရိသတ်6ဦးဟာဆိုလို့ရှိရင်လည်းဒီနေ့လာရောက်ရှင်ပြိုင်ထားတဲ့အမှုပညာရှင်တွေနဲ့လုံးဝမသက်ဆိုင်တဲ့6ဦးပါသူတို့ရဲ့အဆုံးဖြတ်နဲ့ပဲဒီနေ့ရဲ့အနိုင်ဆုံးကိုဆုံးဖြတ်ပေးသွားမှာဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာကဲမြတ်တို့ခေါင်းစဉ်လေးကပါလေသိလားဘာဖြစ်မလဲဒီတစ်ခါအောင်အမြဲတမ်းပြောပြောနေကြမှားပါတယ်မှားပါတယ်တာရေးရောအဲ့လိုပဲမှားပါတယ်ကိုတောင်းရယ်ဆိုရဲခေါင်းစဉ်လေးပဲဒီခေါင်းစဉ်အောက်မှာရှင်ပြိုင်မှုအတွက်အဖွဲ2ဖွဲရှိပါတယ်ပထမတစ်ဖွဲကတော့ကိုမိုးတိန်နဲ့ကိုဝဲမတို့အဖွဲဖြစ်ပြီးတော့ဒုတိယတစ်ဖွဲကတော့ကိုချက်ကြီးတို့အဖွဲပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဘယ်တော့ရင်မှားမလဲမှားကြမလဲဆိုတော့ဖိတ်ခေါ်လိုက်မယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါမှားပါတယ်ကိုတောင်းရယ်ဆိုရဲခေါင်းစဉ်အောက်မှာရှင်ပြိုင်မှုအတွက်ကိုမိုးတိန်နဲ့ကိုဝဲမတို့အဖွဲကိုစင်မြင့်ထပ်သူဖိတ်ခေါ်ပါတယ်ခင်ဗျာကဲကိုရွှေပေါင်ဖြည့်ချောင်းကုန်စင်လေးတင်ပြဒီရောက်မောင်ရွှေဖားနဲ့ကျလို့ပါဥက္ကရာအဲပြောပါကျွန်တော်ကဆိုင်းတော်ရွှေတောင်းသိပါသိပါလေကျွန်တော်မျိုးသမီးကမခင်တောင်းဟုတ်အဲသူကရွှေဖားပါဆိုင်းတော်ကလူရှင်တော်ပေါ့ဗျာအဲရွှေဖားကဘယ်တော့ကြီးတော်လဲဆိုရင်လူပညာလောကမှာဆိုင်းတော်ထရွှေဖားဆိုရင်ပြစ်တာငိမ့်အားပေးပြီလားဟုတ်ကဲ့ဒါအမှန်တော့လည်းသိပါလေသိပြီသားပါအသူရဲ့ပညာကိုကျွန်တော်ဘယ်တော့ကြည့်လေးစားသလဲဆိုရင်ရွှေဖားဘာမှမလုပ်နဲ့ဆိုင်းတော်နေကျွန်တော်ဆိုင်းเสียရဆိုင်းကြီးတွေတော့ရွှေဖားတွေတော့ထပ်ရလိုက်တယ်ပြစ်သက်တွေလက်ထုတ်ပါမစင်ဒါရွှေဖားဘာမှမလုပ်ရဘူးစကားပြောလိုက်ရင် तू တလုံးပြောရင်တလုံးပေးတော့ပြီးတော့ तू ပြောနေတဲ့စကားတွေပါဠိပတ်သားတွေပြီးတော့အရှိမကြီးနေတဲ့ဆိုင်းเสียကြောက်ပေါ်လို့ရောပြောနိုင်တယ်ဗျာတကယ်တော်တကယ်တက်တကယ်နဲ့ကောင်းတယ်ဆိုင်းတော့ထားလို့ရှင်တော့အဲ့တော့ကိုရွှေဖားကိုပြီးခဲ့တဲ့ဆိုင်းရာလေးရောဟုတ်ကဲ့ကျွန်တော်ဆိုင်းချုပ်ဟုတ်ကဲ့သူ့ကြိုက်တယ်သူ့လူပြည်ကောင်ကြိုက်တယ်ကြိုက်လို့ဆောက်ချုပ်တာပေါ့ဆိုင်းချုပ်တော့ပေါ့ပြီးတော့သူကဘယ်တော့ဒီကောင်းလဲဆိုရင်ကျွန်တော်သူ့ဆိုင်းပွဲတွေခေါ်ဘူးပါလေအရင်ကျွန်တော်လည်းမလုပ်ပြန်ရဆိုင်းပွဲတွေကျွန်တော်ကဗျာဟိုမန္တလေးကနေပြီးတော့ကျွန်တော်ဒီ AR တိုင်းပန်းစံတော့အဲ့ဒီကိုနေချင်းကူပါအော်ဟုတ်တယ်စဉ်းစားကြည့်ဟုတ်ကဲ့အဲ့တော့ကျွန်တော်ဆိုင်းစောစောဖြုတ်ကျင်တယ်ပြီးတော့ဒီဘက်ကိုပြီးအောင်ကူးကျင်တော့အဲ့တော့ရွှေဖားကဆရာတော်တွေတရားဟောတယ်တန်ကားတော်ကြီးလာတော်ပြီတူတူတူပြောတာဘာပြောနိုင်လဲမသိဘူးဆရာတော်ရဲ့ပုံမှန်တရားဟောနှစ်နိုင်လောက်ကြာဟုတ်ကဲ့15မိနစ်နဲ့ပြီးပြီအဲ့ဒါနဲ့ကျွန်တော်လည်းစောစောတီးစောစောပြန်လာအဲ့ဒီလိုလူမှုရေးတအားကောင်းအဲ့ဒီကနေတော့လေသူ့ကိုကျွန်တော်ကသဘောကျတယ်အမှုပညာလောကမှာလည်းအောင်းကြီးနဲ့အဲ့ဒီကြောင့်ဆိုင်းရာဆိုင်းရာဒီအတွက်ဟုတ်ကဲ့ကျွန်တော်ပြီးတဲ့နေ့ကျွန်တော်ဆိုင်းမှာလှုပ်လှုပ်ဖို့အတွက်ညကြီး3000ဒီဟာဟုတ်ကဲ့ကြားဘူးလားဒီဆိုင်းလောက်ထားလူရှင်တော်တယောက်3000ဥက္ကဋ္ဌကြားဘူးတာဒီကဆိုင်းတော်ဆရာပြောမှဒါကျွန်တော်ဒီ3000ဆိုတာကြားဘူးလားလေဟုတ်ကဲ့ဟုတ်ကဲ့မရှိပါဘူးဘလို့လူရှင်တော်ပဲပြောဘယ်ဆိုင်းလောက်တာပြ3000မရှိဘူးကျွန်တော်သူ့3000ပေးတယ်ဩအလုပ်ကိုသဘောကျတာဟုတ်သဘောကျဟုတ်ကဲ့သူ့ပညာကိုပေးစားတယ်ဟုတ်ကဲ့ပြီးတော့ငွေသုံးမိုးရင်းအကျူယူတာဟုတ်ကဲ့10သိန်းညာဆိုင်းတော်ကဆယ်သိန်းမကြားဘူးဟုတ်ကဲ့ညာဆိုင်းတဲ့ဆိုင်းတော်ဝယ်လို့ရတယ်ဖြစ်အဲ့တော့ဒီကျွန်တော်သူ့ပေါ်မှာတန်လေးတစားနဲ့ဆာရီချုပ်10သိန်း3000ကျွန်တော်ဒါမဲ့နဲ့ဆိုင်းရာဒီအတွက်ကျွန်တော်သူ့ဆာရီချုပ်ပြေးလာဟုတ်ကဲ့အဲ့ဒီဆာချုပ်ချုပ်ပြီးတဲ့အချိန်ကစပြီးပတ်စံ10သိန်းယူသွားပြီးတဲ့အချိန်ကစပြီးအဲ့ဒီရွှေဖားတစ်လလုံးရာစီမလာဘူးဗျဟင်းမဟုတ်ဘူးဟုတ်ပါပါမဆိုင်းရာဒီတရားဒီတော့မလာဘူးဆိုင်းအဲ့တော့ပြောလားဆိုင်းစီကခင်ဗျဆိုင်းထည့်ပြောလေဗျာဟိုဆိုင်းရာဒီတစ်ခုလုံးစာချုပ်ရောငွေသုံးရောပေးပြီးကမှမလာဘူးဆိုတော့အာမောင်ရွှေဖားမှာ
ပြည့်စီတာကျွန်တော်မှဘယ်လောက်ဒုက္ခရောက်လဲဥပဒေအဲတက်စင်းစားကြည့်နာမည်ကြီးရွှေဖားခေါ်လာတယ်ကဲမလာဘူးဗျာကျွန်တော်ဖြစ်တဲ့လူလဲကြုံတို့လို့တိတဲ့ကြုံတို့လို့ကျွန်တော်ဆိုင်ဝဲကိုပြီးအောင်လောက်อ่ะရှင်းရတယ်ပွဲပေါင်းလဲမနေဘူးအဲ့တော့ကျွန်တော်တို့ကိုချင်းစာပေးပါကဲဒါဆိုင်တော်ဆရာဘက်ကတော့သူ့ဘက်ကညီလေးကိုသဘောကျလို့လို့เนาะငွေချီရောညာချီရောပြောစရာမရှိအောင်ပေးထားတဲ့ကြားထဲကညီလေးကသူ့ဆိုင်ရာတိအတွက်ကိုလာပြီးအလုံးမလုံးဘူးဆိုတော့ဒီလေးပါပြောရင်ကျွန်တော်တို့ပြင်ရအောင်လေးစားလို့နော်ဟုတ်ပါပြီဟုတ်ပါတော့မဒီနေရာလေးမြက်ခွက်ဆုတ်သွားမှာရွှေသောင်းလေးကကျောက်လက်တံမဲတစ်လုံးတက်ကောင်းတယ်ဟုတ်ပါတယ်အတန်လေးသားမှာဟေးကျွန်တော်တစ်ခုတော့တင်ပြပေးရတယ်ပြောပါပြောပါဟုတ်ရှင်မှန်ပါဒီဆရာရွှေသောင်းကကျွန်တော်ညာကြီးသုံးကောင်းလေးစဘောဆယ်သေးမှန်ပါတယ်ပြေးလိုက်မှန်ပါဒါပေမဲ့ကျွန်တော်သူ့ရှိရစဘောယူပြီးတော့ကျွန်တော်ဇာတိဖြစ်တဲ့ໃຈရက်ဟောໃຈရက်ကိုကျွန်တော်ပြန်လာစဘောယူပြီးတော့စဘောယူပြီးတော့ပြန်လာတယ်ဘယ်ပြောပါပြန်လဲပြန်လာဟောဖြစ်ချင်တော့ဒီကမှာကပိုင်းလိုက်အခုတော့မလာဘူးလမ်းမှာကပိုင်းလိုက်ကပိုင်းကလည်းတဝက်ပဲနေတော့တာဟောအခုမလိုက်ရဘူးလားကျွန်တော်တနာလို့နေပါဘူးဒီမျက်နှာကိုသနာသေးတယ်အဲကပိုက်ကတဝက်နိုင်သွားတော့တဝက်ငွေ9သိန်းနဲ့အိမ်လဲပြန်ရောက်ကိုရောက်ခမရဲ့ဖိုးအေရတက်တူးထိုးခြင်းလို့တဲ့ဟိုဒီဖိုးအေရအဲဘွာလနာပါတော့ဩယောဟိုလည်းစိရနာကောင်းလို့ပေးလိုက်ရောက်ခမရဲ့ဖွာအေရတခါသေးအဲ့ဒီမှာသမီးလောက်တဲ့လူကနေနောက်လိုက်တားလောက်တဲ့လူကဆိုင်ထဲပစည်းနဲ့ပြီးဖူတိုက်ဒီတိုက်အဲ့ဒါတွေကကျွန်တော်မသုံးလဲရအောင်စီကျွန်တော်မတော့လိုက်ရတော့ဆရာစီပြန်လာပြီးတော့ကျွန်တော်သဘောငွေထပ်ပြီးတော့တောင်းဖို့ကြတော့လည်းပဲကျွန်တော်လာရင်သူပေးမှာပေးပါဗောအမတန်စေနာကောင်းနဲ့ဆိုင်းဆိုင်ပါကျွန်တော်သိပါတယ်ကျွန်တော်တကယ်လာဖို့အတွက်ကလမ်းကြီးတောင်မရှိတဲ့အတွက်ကျွန်တော်မှဖြစ်တယ်လို့ခပြဝိုင်းလေးနေမနစ်ကတနည်းလုံးအလုပ်လုပ်ရပါဘူးဆရာသူစီကိုမလာခြင်းလို့ဟုတ်ပါကျွန်တော်မပြေလည်လို့ပါဆရာအဲ့တော့ကျွန်တော်မပြေလည်တဲ့ဈာတွေကလာခြင်းတော့ညာလည်းပဲခုနကဘုံပြောပြီးပြီရမ်းရှိတောင်မရှိတဲ့အတွက်မိသားစုကိုကြုံရအလုံးနဲ့ကျွန်တော်ဖြေရှင်းရတယ်။ဒါပေါ့ဒါပေါ့ဒါပေါ့အဲ့ဘက်ကဆိုင်းနေလေကျွန်တော်မလို့ချင်ပါဘူးဆရာရဲ့။ဆိုင်းရဆိုင်းနဲ့မတူတော့လေ။ကျွန်တော်စိတ်ရှင်းရတယ်။ကျွန်တော်တကယ်ပဲအမှန်တိုင်းပြောမယ်ဆိုရင်ဒီနေ့ကျွန်တော်ဆရာအိမ်မင်းသားမှာအဖီပဲထိုးနေရထိုးနေရကျွန်တော်တကယ်လုံးပါတကယ်ပြန်ပြီးတော့ခေါ်မယ်ဆိုရင်လည်းကျွန်တော်သူနဲ့ပြန်လို့ချင်ပါတယ်။ဒါပေမဲ့ကျွန်တော်ဆရာတို့တော့ဒေါသအဖြစ်ကြီးနေတော့ကျွန်တော်မခေါ်နိုင်တော့ပါဘူးအဲ့တော့ဆရာတို့ခင်းထရပါလေအဲဟိုဆိုင်လေးတစ်ဆိုင်တော့ကျွန်တော်ကိုရှာပေးပါအဲ့ဒီဆိုင်နဲ့ရရတဲ့သဘောငွေနဲ့သူ့ကျွေးကိုကျွန်တော်ပြန်ဆက်ပါမယ်ဆရာကျွန်တော်နှစ်ဆဆိုတာလည်းမအမ်းနိုင်ဘူးကျွန်တော်အလုပ်တစ်ခုလည်းရှာပေးပါဆရာရဲ့အလုပ်တစ်ခုလည်းရှာပေးပါကျွန်တော်မိသားစုလိုက်ကျွန်တော်ဒီခင်းထရကိုပြောင်းပြီးတော့လေကျွန်တော်အလုပ်လုပ်ရင်းနဲ့ဆရာကျွေးကိုဆက်ပေးပါမယ်ဆရာတို့ကအကန့်အလန့်ရှိတဲ့အတွက်ကျွန်တော်အတွက်အလို့ရှင်တယောက်တော့ရှာပေးပါလို့ကျွန်တော်တောင်းပန်ပါတယ်ဆရာရေခဏပါနော်ကိုရှင်ကမလုပ်ပါနဲ့ဗျာအဲ့လိုမလုပ်ပါနဲ့ကျွန်တော်တောင်းပန်ပါကျွန်တော်တို့ကအလို့ရှင်တဲ့အလို့သမားကိုရင်ကြားစိတ်ပြီးတော့ညှိနှိုင်းပေးဦးမှာပဲဟုတ်ကဲ့ဒီကကိုတောင်းပါလဲခင်ဗျလူလဲကြိုက်တယ်ပညာလဲကြိုက်တယ်တကယ်နှစ်သက်လို့ခေါ်ထားတဲ့လူတယောက်ဒီဘက်ကလည်းသူ့အခက်ခဲတွေကိုတင်ပြနေတယ်ဆိုတော့ဒါကျွန်တော်ကတော့ဒီပြင်ဆိုင်သေးသေးမောမောလေးတဲ့သူပြင်ညာလဲကြတော့မလို့စေချင်ဘူးပေါ့ဗျာ။ဒါကျွန်တော်ဘက်ကစဉ်းစားပေးရမှာတော့ရှိတယ်။အဲ့တော့ကိုတောင်းအနေနဲ့သူ့ဘက်ကဝင်ချတောင်းပန်။ခြံလေးလည်းမှာပဲနေရနေရ။ဒီတင်သွားတဲ့အချွေးတွေလည်းပြန်ဆက်ပေးပါမယ်တဲ့။အဲ့ဒါလေးတော့ကျွန်တော်တို့လူကြီးတွေညှိနှိုင်းမှဖြစ်မှာဗျာ။အမှန်တော့ဥစ္စာမရှိတော့ဂရိမတည်ဘူးပေါ့ဆရာ။အဲ့လိုဖြစ်ရတာပါ။ကျွန်တော်သူများပြစ်ကြီးကိုကျွန်တော်အလွဲသုံးသားကျွန်တော်မလုပ်ပါဘူး။တကယ်လို့ထားပါခင်။ဘယ်အဲ့လိုတကယ်ဖြစ်ခဲ့လဲ။ဆရာကျွန်တော်ရုံနဲ့ငွေမလှပါဆိုကျွန်တော်မူရပါဆရာရဲ့အမှန်တိုင်းပြောရင်ကျွန်တော်တည်ရှိပါကြည့်ရပါဆရာအမြဲတမ်းရှိပါလေဆရာရဲ့ဆယ်သိန်းကိုမင်းမတော့ပါဘူးတကယ်ကိုမတုံးလိုက်ရတာခပိုက်ကနိုင်သွားပြီခပိုက်ကတော့ဝက်ခွဲနိုင်သွားပြီတဲ့ဒါဆိုဒီလိုလို့ကွာမင်းတကယ်ငါ့ဒီမှာလုံးကျင်တဲ့ဆန္ဒရှိတယ်နော်ဟာဆရာရဲ့ဘယ်လိုများမေးလိုက်တာလဲဆရာရဲ့လုံးကျင်လို့ဒီငါပြောနေတာပေါ့ဆရာရဲ့အတင်းလို့ကောင်းတဲ့အမှုပညာရှင်တရားကိုလည်းငါမလွတ်ချင်ဘူးတကယ်လေရွှေဖားပိုင်ရွှေတောင်းဆွေငါဆိုင်ရပွဲကြည့်ရကြောတေချာပေါက်ငါမှန်းပြီလားကျွန်တော်တီးချင်တာကျွန်တော်မက်တာအဲ့ဒါကိုလေဒါမှကံကြမ္မာဘယ်လိုဖြစ်တာလဲမသိဘူးဆရာအဲ့ဒီလိုဒီပြင်မာလဲလုံနေတော့အဲ့တော့မင်းကနာပြောသလိုဒီဟင်းသရကိုပြောင်းလိုက်ဟာမင်းမိသားစုဘယ်နေရောက်ဆို
จนเราไม่ได้ดูว่าจนเราเอจนเราไม่มาเอจนเราอยากเข้ามาไม่อยากไปอยากเข้ามาไม่อยากจนเราลุกอยากอยากเข้ามาไม่อยากไปเราอยากพักอยากบาดีคลีเอเชียอะไรเสียง่ายมาพี่มาใช้ได้หมดเลยยงทูละอันนี้พี่มาข้าวเปลือกพี่มาไม่รู้มีตาดูเชี่ยวไปเชี่ยวไปเล่าตลอดสาบุตรมาบูแน่กว่าทำไมมามักให้เราทำไมให้ชับปุ๋ยไหมโอเคสิเนาะโอเคแล้วมีเรื่องแต่มีครูเปียมีหรอไม่ต้องเปียไม่หายเปียไม่สั่นไม่ช่วยมีกิจการไม่สั่นเพราะเราเปียยากไม่เชื่อได้ไม่ใช่เราเสียคุณมาจันทร์เลี้ยงอาทิตย์เราไปใช่ไหมเลี้ยงอาทิตย์เราแกจันทร์ตัวไหมคุณมีตาสู้เปียขอละไหมดีเอาลูกชิ้นจันทร์มีตาสู้ไหมหรือสาลูกเต่าลูกใหญ่จ้าวิก็6ตึ้งคนละตึ้งเราสวยค่ะเราเราผิดไปแล้วเสียเออเดี๋ยวเราเตรียมไปเลย6ตึ้งคนละตึ้งเราละตึ้งละโอเค6ตึ้งถ้าอยู่ละเนาะแต่เราล่ะเราปั๊นสายใหญ่อกูสาจุอกูเล่มาโทรพี่รอเราอกูไฉ่ไล่กูเปลี่ยนพี่รอเรามีดาวอยู่เราอกูเปลี่ยนขอมาโอเคเสียเอาล่ะไม่ใช่เอาล่ะเมบัวตะคูลงด้วยโอเคทีนี้มา6ตึ้งโอเคมันได้กะ6ตึ้งโอเคอารมณ์ตึงนะสิโอเคเนาะโอเคเอาล่ะอุปราชมาสาวจุละมาดูไปบาโอเคไปที่ปะชาอยู่พี่น่ะเนี่ยเปลี่ยนโอเคแม่ม้าดิมีตาสุดิอกงขอพี่มนัดผ่าเปลี่ยนล่ะโอเคทีมามักเห็นตอดิงาคลีดิอกลงซิงาให้มั้ยโอเคเมนเนวถ่ายไอ้ลาซะชอบพี่มั้ยกัวโอเคเสียโอเคโอเคเข้าพี่เนาะโอเคเสียแกมาปะชาจีได้โอเคพี่อุปราชมาละมาดูบาไม่ยีรอบ่ไม่ยีรอบ่เสียอยู่มาดิแกพอชวยพ่อเอ้ยเอ้ยวันตาเสียเว้ยวันตาเสียเลยลาสกางารู้ลูกชี้ดิยาတော့ตะเพียงกฤษณะเนี่ยปัดแต่เย็นยาสิบิโลเว้ยเสียซวยแล้วเนี่ยเน่เลยแล้วมาดูอ่ะโมอีแล้วไม่เมยดาวันตาตัวเราวันตาครับเอ้ยพอชวยพ่อเอ้ยสกานี้ตะคนมาจนแล้วด่ามาเว้ยเดี๋ยวกูต้องตะตาเนี่ยจะอากองเลยโอเคเสียไอ้เราลูเตยก็มาสิอธิกานําไม่เตยผู้อีเสียเอ้ยองค์ษาไม่ชื่อลูกกรีไม่ตีดาล่ะชวยพ่อดีนี่เสียบ้ามันไม่ดีเนี่ยวายเนี่ยไม่จับวิ่งไปไม่ဝင်ล่ะจันน่ะจันน่ะลุกออกมาสิเอาพี่อะไรเอาชวยพ่อเอาใจน่ะแกลํามานี่ดูซะล่ะดีลําแม่นี่ซ้ายอย่างดีมาชวยตองได้ชวยพ่อโอเคลงงานซะจ้ะมั้ยฮะพ่อวะยาซะให้เราพ่อวะยาซะมาพี่รู้ไม่ซ้ายพี่ดีดูล่ะซ้ายพี่ดีดูไว้โอ๋เนี่ยจันน่ะลองดิอ๋อจันน่ะลองกูเปล่าล่ะกูแน่เสียอ๋อยาบิดาก็ไม่แน่เสียอ๋อยาบิโอ้อสงดีอ๋อยาบิสรเราอารมณ์ส่งล่ะส่งเลยสรเราเนี่ยเอาเปล่าดีดิบ้าแล้วตู้เมย์ประสาไปได้แค่จินโหเรอะไม่ไปหรอกว่าซ้ายหนองนี่ตะคันลงอ่ะล่ะโหลูกอ่ะปะสันดาวดีลูกอ่ะปะสันดาวเนี่ยซ้ายมั่วถั่วพี่ตุ๋ยปะสันดาวดาวนี่ฮะปะสันดาวเลยไม่ไล่แล้วว่ามาปะสันนี่ดาวนี่กูพี่ดูว่าหรอสรเนี่ยเอาละปะสันดาวนี่กูรู้ไอ้ไปกันจินโหแหละปะสันนี่แหละคณะเราทุบเนี่ยอ่ะเว้ยถ้าเนี่ยไม่ยอมแหมคู่เลยก้วยอ่ะดิละกองหนอกแหมก้วยนี่ละดาวชอบแผ่นนี่โหกูต้องขอท้าเลยดิโหลูกจินโหชุยงามาชุยพาล่ะชุยจ้าล่ะไอ้ลูกจินโหบ่มาหรอแกเจ้าตัวชุยงามีชุยพาไปนี่แหละบ่ได้แหละเออนี่แหละบ่ได้เนี่ยเออนี่ด้วยเหรองาไอ้ตางาตีดิฮะไอ้ชุยพาตัวแรกกองตาโจ้ามันจ้าดิดีพยายามจะเอากูงาใช้มาเนี่ยลูกเบี้ยด้วยละมาล่ะแกตีกองมาแล้วเนี่ยโหโซรอขออ่ะมันไล่อินาเนี่ยขออ่ะไม่เป็นนี่เป็นนี่ละเนี่ยกองเบี้ยอ่ะเราไม่ตีทําบ่ปิสิได้ตีทําเนี่ยแหละไอ้ลูกเลยไปเนี่ยลูกใช้มาเราบ่แจกินเนี่ยลูกจ้าล่ะว้าไอ้ชวยตู่ตะนาลงมันโนเลยเปียวอ่ะสิครับพี่จ๋าทําไมมันสู้มึงนะคุณนี่ว่าโหบักเปลี่ยนตาเนี่ยกูกูท้าบักเปลี่ยนตาบ้าเปล่าไล่กูย้ายไล่กูมันรู้สึกล่ะเลยเปียวอะยังโนออดาบ่ฮู้นี่กูต้องออกรู้ล่ะทีนี้ตานี่นะออเสียล่ะเราที่ต้องมาบักเปลี่ยนตาเอ๋ยกูซ้อมแล้วเดี๋ยวมาด้อซะเลยสมีเยปูนี่ล่ะกูมาซ้ายบ่อ่ะดีนะเนี่ยมีตี้อ่ะมายောက်ดันเนี่ยตี้อ่ะมาซ้ายก้ากูนี่ถั่วลงไม่ได้อยู่ดูเนี่ยไม่ทูพี่รอปิสิเต็มดูเนี่ยไม่ชิอ่ะเราใส่ขึ้นนี่ล่ะสิเปล่าว่ะล่ะชิ้นๆนี่โหดีอ่ะเราตู้โหใส่หมูรู้มั้ยล่ะตู้อะตรายเปล่าเนี่ยล่ะแกบางก็ไม่มาเลยไอ้ตัวกูเปล่าล่ะมาเลยกูต้องขึ้นเนาะงั้นมาเอาอีกคาเว้ยเนาะกูต้องช่อมั้ยอ่ะอีกคาไม่เอาหรอเอ้ยบายบายอ่ะอีกคาสู้เอ็มว่าซื้อมามาเออรู้ป่ะเนี่ยกูต้องเปล่าได้ไม่ได้ตับกูซื้อมาเอาอีกคาเอาซื้อมาเนาะเอ้ยบายบายไอ้กิซ่ากูก็ซื้อพาจอกนากูโดดอกอะไรทําเนี่ยช่วยพาดให้เขาป้าวะเล่นๆๆๆเซฟโตีวีวะเฮ้ยพี่ก็กล้าได้กล้าได้ทําไม่ว่าต้องซื้อๆด้วยล่ะอะกูงานไม่มาเนี่ยงานเนี่ยพยายามได้พี่งานไม่มางูเนี่ยงาเปลี่ยนช่องอ่ะดิกูมาใช้ว่าแล้วไม่อยากรอดมาอะอธิกะเนี่ยใครช่วยพากูช่วยมาพี่ไอ้ช่วยพาสารชุบชุบไปเลยอ่ะลงว่างาป่วยตัวมันน่ะไม่ดีอ่ะแล้วไม่ดีใช้ไม่ได้เนี่ยเมนตัวดีกว่า